မင်္ဂလာပါ mylottery ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ဒီ mylottery NFT ticket လေးတွေဒီလက်မှတ်လေးတွေကိုဘယ်လိုဝယ်ယူကန်ဆယ်မလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီးခဲ့တဲ့ဗီဒီယိုလေးမှာကျွန်တော်မိမိ mobile phone မှာ solana wallet လေးတစ်ခုကိုကျွန်တော် phantom application လေးကိုသုံးပြီးဘယ်လိုတည်ဆောက်မလဲဆိုတာ ਨੇ အဲဒီ phantom application လေးတွေကို solana wallet လေးတွေကို solana cryptocurrency လေးတွေကျွန်တော်ဘယ်လိုလွယ်လွယ်ကူကူဝယ်ထည့်မလဲဆိုတာလေးပြောပြပြီးသွားပြီဆိုတော့ဒီနေ့မှာတော့ကျွန်တော်တို့ tea လေးထိုးပြလိုက်တော့မယ်နော်Okay အားလုံး ready ဖြစ်ပြီဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ mylottery Discord server တွေကဒီ announcement ထဲမှာပေါ့နော် announcement ထဲမှာကျွန်တော်တို့ဒီ beta round ရဲ့ link လေးကိုချပေးထားပါတယ်အကယ်၍ဒီမှာမဝင်ချင်ဘူးဆိုလည်းဒီမှာကျွန်တော် official link ဆိုတာလေးရှိတယ်ဒီ official link ကကျွန်တော် link လေးတွေကတစ်ဆင့်နဲ့တွားပြီးတော့ဝင်ပြီးဝယ်လို့ရတယ်ပေါ့ဒီမှာ website ရှိရယ်ပြီးတော့ဒီမှာ beta round live ပေါ့နော်ဒီ beta round main ရမယ့်နေရာလေးဝယ်ယူကန်ဆယ်မယ့်နေရာလေးရှိရယ်ပေါ့နော် live ဆိုပြီးပြထားရယ်ပေါ့အဲ့ဒီတစ်ဆင့်ကျွန်တော်တွားပြီးတော့ကန်ဆယ်လို့ရပါတယ်ခင်ဗျโอเคလိုအပ်တာလေးလည်းအကုန်စုံပြီဆိုတော့စလိုက်ကြအောင်เนาะကျွန်တော်တို့ဒီ beta round large bag ဆိုတဲ့ဟာလေးကိုကျွန်တော် click နေလိုက်ပါဟုတ်သူကဒီမှာဒီ link ကိုတွားမှာလားဆိုပြီးမေးတယ်ခင်ဗျအဲ့ဒါကိုtrusted domain နှိပ်ထားပေးလို့လည်းရပါတယ်ပြီး yep ဆိုပြီးနှိပ်လိုက်ပါခင်ဗျโอเคဒါကျွန်တော် mylottery ရဲ့ launch pad ပေါ့နော် beta round launch pad လေးပါကျွန်တော်ဒီမှာဘာတွေမြင်ရမလဲဆိုတော့ticket ဘယ်လောက်ကျန်သေးလဲပြီးတော့ ticket တစ်ခါတစ်စောင်ချင်းစီရဲ့ price ကဘယ်လောက်လဲဆိုတာ ਨੇ အဲဒီအောက်ဆုံးပါပေါ့နော်ကျွန်တော် solana မှာဆိုရင် transaction တွေလုပ်ရင် transaction fee gas fee အနေနဲ့0.012 solana လောက်ပေးရနေရှိရပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ရဲ့တကယ်အမှန်တကယ် ticket price နဲ့ပေါင်းလိုက်တဲ့အခါမှာဘယ်လောက်လောက်တစ်စောင်ဘယ်လောက်လောက်ကျသွားမလဲဆိုတာလေးတွက်ပြထားပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာ main ဆိုတဲ့ button လေးကိုနှိပ်ပြီး where you can send မှာခင်ဗျဒါပေမဲ့လောလောဆယ်မှာဒါလေးကနှိပ်လို့မရဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်ဒီမှာ wallet connect မလုပ်ရသေးလို့ပါအဲ့တော့ wallet connect လုပ်ဖို့အတွက်ဆိုရင်ကျွန်တော်ဒါလေးကိုတစ်ခါလေကျွန်တော်တိစောက်ခဲ့တဲ့phantom wallet တွေကနေသွားသုံးဖို့ဒါလေးကိုကူးလိုက်မယ်เนาะကျွန်တော်ဒီ URL လေးကိုကျွန်တော်နည်းနည်းဖိထားလိုက်ပါโอเคအောက်မှာ link copy ဆိုတာလေးတက်သွားပြီဆိုရင်ကျွန်တော် wallet လေးကို URL လေးကို copy လုပ်ပို့ပေါ့နော်အဲဆိုကျွန်တော်တို့ဒီ phantom application လေးတွေကိုသွားလိုက်ပါခင်ဗျဒီ phantom application လေးရဲ့အောက်မှာဒီမှာဒီ website ပုံစံလေးရှိရပေါ့နော်ဒါတော့ phantom တွေကပါတဲ့ browser ပေါ့အဲ browser ရဲ့ဒီအပေါ်ဆုံးကenter website ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်ခုနကူးလာတဲ့ဟာလေးကို copy paste လုပ်လိုက်ပါ paste လုပ်ပြီးတော့ enter ပေါ့နော်ကျွန်တော် submit လုပ်လိုက်မယ်ဆိုရင်ခုန launch pad လေးကဒီထဲမှာ auto ချိတ်ဆက်ပြီးတော့တစ်ခါရေးပေါ်လာမှာဖြစ်ပါတယ်ခုန data လေးအတိုင်းပေါ့နော်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ကန်ဆယ်ကြည့်လိုက်အောင်ကန်ဆယ်မို့ဆိုရင်ဒီအောက်က main ဆိုတဲ့ button လေးကိုနှိပ်လိုက်ပါခင်ဗျာโอเคခဏလောက်ဆောင်ပြီးရင်သူကကျွန်တော်တို့မေးပါလိမ့်မယ်โอเคဒီမှာကျွန်တော်တို့ဒီ website mylottery.pro နဲ့ဒီ blockchain wallet တခုဖြစ်တဲ့ဒီ solana wallet fund တို့နဲ့တွဲဆက်ပြီးလုပ်အောင်မလို့ဒါတွေ changes ဖြစ်သွားမယ်ပေါ့နော်ဒီ transaction approve ပေးလိုက်မယ်ဆိုရင်ဘာတွေဖြစ်သွားမှာလဲဆိုတော့ကိုယ့်ဘက်ကနေပြီးတော့ solana 0.01997ပို့ပေးရမယ်ပြီးရင် receipt and တော့ပေါ့နော်အမည်မသိတခုရလာမယ်ပေါ့နော်အဲ့လိုမျိုးလေးပေးထားပါလက်ရှိမှာတော့ဒါကျွန်တော်တို့ဒီကဆက်စားခြင်းဖြစ်နေတဲ့အတွက်ဒီ receipt and တော့ပြောနောက်ပိုင်းဆိုတော့ကျွန်တော် mylottery ticket လေးအဖြစ်ပြောင်းသွားမှာပေါ့နော်ဒီနားလေးမှာโอเคကျွန်တော် approve ဆိုပြီးနှိပ်ပေးပါခင်ဗျာโอเคဒီမှာ main successful ဆိုပြီးပေါ်လာပြီခင်ဗျโอเคကျွန်တော်တို့ဘာနံပါတ်လေးရသွားလဲဆိုတာကိုတွားကြည့်ရအောင်ဒါဆိုရင်ဒါ my lottery ticket လေးတစ်စောင်ဝယ်ယူကန်ဆယ်တာပြီးတော့ပဲဖြစ်ပါတယ်ကျွန်တော်တွားကြည့်ဖို့အတွက်ဒီမှာဒါလေးကိုပြန်ပေးလိုက်မယ်ပြီးရင်ဒီမှာ4000တုံးလေး4တုံးပေါ့နော် collectibility ဆိုအဲ့ထဲကိုတစ်ချက်တွားကြည့်လိုက်ပါမယ်ခင်ဗျာโอเคပေါ်လာပြီဒီမှာ hidden collection ဆိုပြီးပေါ်လာပြီဒါဆက်စားခြင်းဆိုတော့ဗောနော်သူ hidden တွေကိုရောင်းနေဖြစ်ပါတယ်โอเคဒီမှာ my lottery ticket လေးโอเค63နှစ်ဒါကျွန်တော်တို့ဒီကန်ဆယ်လိုက်တဲ့နံပါတ်လေးဗောနော်ဒါလေးကိုကျွန်တော်အချက်ကြည့်လို့ရပါတယ်ဒါလေးကိုနှိပ်လိုက်တဲ့အခါမှာလိုလေးပေါ်လာတယ်ကျွန်တော် my lottery ticket ပြီးတော့ဒီမှာ by beta round ပြီးနံပါတ်က63နှစ်ပေါ့နော်အောက်မှာဘာတွေရှိလဲဆိုတော့ဒီမှာ description ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ NFT လေးရဲ့ description ပြီးကျွန်တော် website လေးစာလေးပါတယ်ပြီး collection ပေါ့နော် my lottery beta round collection ပြီးရင်ဒီကလက်ရှိမှာဒါ17ရောက်ရှိပြီပေါ့နော်တခြား17ရောက်ကလည်းဒါလေးကိုဟိုးထားတယ်ပေါ့နော်ဒီ ticket လေးကိုဝင်ပြီးကန်ဆယ်ထားတယ်ပေါ့နော်အဲ့ဒါလေးကျွန်တော်ကြည့်လို့ရပါတယ်ပြီးတော့ဒီအောက်မှာဒီ property ဆိုတာကြည့်လိုက်အောင်ဒါက NFT တစ်ခုရဲ့အသက်လို့ပြောလို့ရတယ်ခင်ဗျ NFT တိုင်းမှာသူ့ရဲ့ property လေးပါတယ်ပေါ့နော်အဲ့ဒါလေးရပဲ NFT တွေကိုတစ်ခုနဲ့တစ်ခုနဲ့unique ဖြစ်သွားစေရပေါ့နော်လုံးဝတစ်ခုနဲ့တစ်ခုနဲ့လုံးဝမတူတဲ့ဟာလေးဖြစ်သွားစေရပေါ့နော်ဒီမှာဆိုလဲကျွန်တော်ကြည့်လိုက်မယ်ဆိုရင် background ဒီ background သုံးထားတဲ့အရောင်လေးပေါ့နော်အရောင်လေးက touch red ဒီအနီရောင်လေးကိုကျွန်တော်ကိုစားပြုတယ်ပြီးရင် round နာမည်လေးကဘာလဲဆိုတော့ beta
ဒါ beta round ပေါ့နော်ပြီးရင်ကျွန်တော်ဒီမှာပတ်ပါတယ် first digit second digit third digit ဒီလိုမျိုးဒါပထမနံပါတ်ဒီ6ဒုတိယနံပါတ်ဒီ3တတိယနံပါတ်ဒီ2ပေါ့နော်ဒါလေးနဲ့ကျွန်တော်ခွဲသွားတာပေါ့နော်ဒီမှာဒါကျွန်တော်တို့ဝယ်ယူကစားလိုက်တဲ့ my lottery NFT ticket လေးပေါ့နော် beta round ရဲ့ okay ကျွန်တော်ဘာကြီးကွဲပြားသွားလဲကြည့်အောင်နောက်တစ်ခုထပ်ပြီးတော့ကန်ဆယ်ကြည့်လိုက်အောင်ဒီထဲကိုပဲပြန်သွားလိုက်ပါ okay ဒီမှာဒါလေးဆိုရင် mint now နှိပ်လိုက်မယ်နော် okay ဒီထဲကိုရောက်ပြီ okay ခုန965နဲ့964ဖြစ်သွားပြီပေါ့နော် okay ကျွန်တော်နောက်တစ်စောင်ထပ်ပြီးတော့ cancel ကြည့်မယ်ခုနအတိုင်းလေးပဲမေးတယ်1990ကြာမယ်ပေါ့နော်0.01997ကြာမယ် approve လုပ်လိုက်မယ်ခင်ဗျာ okay ဒါနောက်တစ်စောင်ဝယ်ယူ cancel လုပ်ပြီးသွားပြီပေါ့နော် okay ဒါလေးကိုပိတ်လိုက်ပါပိတ်ပြီးတော့ကျွန်တော်ပြန်သွားကြည့်လိုက်မယ်နောက်တစ်စောင်ဘာတွေတိုးလာလဲပေါ့ okay ဒီထဲမှာနံပါတ်2ဖြစ်သွားပြီဒီမှာနှစ်ဆောင်ရှိရပေါ့နော် okay နှိပ်ကြည့်လိုက်တဲ့အခါမှာကျွန်တော်ဒီမှာ201ဒါနောက်တစ်ဆောင်ထပ်ရတာပေါ့နော်ကျွန်တော်201ခုနဟာနဲ့ကွာလဲဆိုဒါတွေကကုန်တူတူပဲဒီမှာဒါဆို update ဖြစ်သွားပြီ unique ခေါ်တာဒါတခြားလက်ရှိမေးနေတဲ့အချိန်မှာပဲနောက်တစ်ယောက်ထပ်ပြီးတော့ရောက်လာပြီပေါ့နော်ဝယ်ယူ cancel နေသူပြီးတော့ဒီမှာဒီ property လေးကိုကြည့်လိုက်မယ်ဆိုရင်ဒါလေးတွေကအတူတူပဲဒါပေမဲ့ဒီ first digit second digit နဲ့ third digit မှာကွဲသွားပြီပေါ့နော်သူ့ရဲ့ property လေးတွေက201ဖြစ်သွားပြီပေါ့နော်ဒီပုံလေးတွေကအတိုင်းပြီးတော့ဒီမှာနံပါတ်လေးကိုလည်းတွေ့ကြည့်စစ်ကြည့်လို့ရတယ်ပေါ့နော်ကိုယ့်ရဲ့နံပါတ်က201 okay ဒါပြီးသွားပြီကျွန်တော်ဟုတ်တကယ်သူပြောတဲ့အတိုင်းရော0.01995ရရတာတစ်ချက်တော့ကြည့်လိုက်အောင်เนาะဒီမှာဒီဟာလေးကိုနှိပ်လိုက်ပါဒီ lightning ပုံစံလေးပေါ့เนาะဒါကကျွန်တော်ဒီ solana ဒီ wallet မှာလုံးဝ transaction လေးတွေအကုန်လုံးဒီထဲမှာမှတ်ထားပေးရပေါ့ကျွန်တော်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်เนาะ okay ဒါလေးတစ်ချက် refresh လုပ်လိုက်မယ်ဆိုရင်ဟုတ်ပြီနှစ်ခုရပြီ collectivity ရပါတော့ collectible နှစ်ခုဝယ်လိုက်တယ်ဒါပေမဲ့တကယ်တမ်းကျတော့ခုနလိုမျိုးသူပြလိုမျိုး1995ကြာမသွားဘူးပေါ့နော်1647ပဲကြာသွားတာတွေ့ရတယ်ခင်ဗျဒီမှာဒါဝယ်ထားတဲ့ဟာကိုကျွန်တော်တို့30ရက်နေ့6:44မိနစ်ကဝယ်တယ်အောင်မြင်တယ်ပြီးရင် solana ပေါ့နော် price အနေနဲ့ဒီလောက်ပဲကြားတင်တယ်ဆိုတဲ့အကြောင်းလေးပြပြထားပါတော့ကိုကတခြား transaction detail တွေသိချင်တယ်ဆိုရင်ဒီ view ကို source king ဆိုတော့မှသွားကြည့်လို့လည်းရပါတယ်ခင်ဗျကဲဒါလေးပါပဲကျွန်တော်တို့ mylottery မှာဒီလေးတွေဝယ်ယူကစားဖို့တက်ကတော့အရင်လွယ်ပါတယ်လိုအပ်တဲ့ solana လေးကိုလည်းကျွန်တော်တို့ mylottery discord server မှာလွယ်လွယ်ကူကူဝယ်ထားလို့ရပါတယ်ခင်ဗျပြီးရင်ဒီ funding wallet လေးဘယ်လိုလုပ်အောင်လဲဆိုတာကိုလည်းအရင်ရှေ့ video တွေမှာပြထားပြီးသားဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်ပြီးတော့ရှာကြည့်ထားနိုင်ပါတယ်ခင်ဗျကဲအခုလိုမျိုးနဲ့ကျွန်တော်တို့ mylottery မှာ NFT လေးဝယ်ယူကစားရင်ကန်တူးရှင်ကြီးများဖြစ်ကြပါစေခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်